အားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါကျွန်တော်တို့အောင်ကောင်းဟန်တီဗီတာအဖွဲ့မနေ့ကညပါလိမနေ့ကညနဲ့တပတ်ကမနေ့အတွက်ကိုမနေ့ကညမှာကျွန်တော်တို့တောင်တလေးကြေးရွာမှာကျွန်တော်တို့အောင်ကောင်းဟန်တီဗီတာအဖွဲ့မင်္ဂလာဆောင်ပွဲဖြောချင်မှာဖြစ်ပါတယ်ခင်ဗျာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကိုဒီတောင်တလေးကြေးရွာနဲ့အနီးနားမှာရှိတဲ့ကျွန်တော်ရဲ့အတိမိတ်ဆွေများကျွန်တော်ပြည်သူများအားလုံးလာရောက်ပြီးအားပေးကြပါအောင်ဖိတ်ခေါ်ပါတယ်ကျွန်တော်တို့အောင်ကောင်းဟန်တီဗီတာအဖွဲ့ကိုလည်းမနေ့ကညမှာကျွန်တော်တို့တောင်တလေးကြေးရွာမှာမင်္ဂလာပွဲတီးမှာပါခင်ဗျာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကိုပွဲများလာရောက်ပြီးတော့အားပေးဖို့လည်းဖိတ်ခေါ်ပါတယ်အနည်းနဲ့မှရှိရကျွန်တော်ချစ်မိတ်ဆွေများချစ်ပြည်သူများအားလုံးကျွန်တော်မနက်ဖြန်ညအတွက်ဖိတ်ခေါ်ပါတယ်နီးလာအားပေးကြပါကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ပွဲများကိုလည်းဆက်သွယ်လုပ်ငန်းလုပ်ရပါတယ်ခင်ဗျာကျွန်တော်တို့ပွဲများဆက်သွယ်ငါမယ်ဆိုလို့ရှိရင်တော့ပညာကို6ရှင်းနဲ့9ရှင်းလေးလုံးကိုဆက်သွယ်ငါလုပ်ရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်အဲ့ဒါလာပြောတာပါမနက်ဖြန်ညကျွန်တော်တောင်းလေးကြည့်ရမှာကျွန်တော်တို့အောင်ကောင်းခန့်တီဗီတာအဖွဲ့တီးမှာဖြစ်ပါတယ်ခင်ဗျာလောက်အားပေးကြပါကျွန်တော်ဒီရွာနဲ့နီးရဲ့ပြည်သက်များအားလုံးလောက်အားပေးကြပါလို့ဖိတ်ခေါ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်